มาเดียบูฟเฟ่ส์หรอเฮ้ยเมื่อไหร่อะกงไว้เนาะเปลี่ยนผิดไปอ่ะผิดไปอ่ะล่ะบ่เนาะดีเอาซีดอมาพี่ล้วนเมียเอาซีดอมาลาพี่รอต้องส่งมั้ยสมมุติใช่ตะหลอดอ่ะซากงตะหลอดกูแท้ไปบ่บ่เนาะซ้าไหนตะหลอดกูบูฟเฟ่ผิดแล้วจ้ะดานี่อกงลงทมี้นี่ฮี้นี่อกงลงยาบาเลยสิแท้ไปกงรู้สึกโหลเนี่ยมาซื้อทุกอย่างอ่ะเออบ่เนาะเออไม่เอาบ่เนาะซ้าซ้าชื่อยาบาเลยสิကျမတို့ကတော့ဒီကတော့စက်တောက်ဆန်းပေါ့နော်စက်တောက်ဆန်းကိုမှကျမကဒီအစားစာလေးကကြတော့ဖြည့်ရဲ့အစားစာလေးနဲ့ဖြစ်တယ်ဘာပဲဖြစ်ဖြစ်ပြည့်ကိုရောက်လိုက်လို့ရှင်လို့ရှင်စက်တောက်ဆန်းလေးစားလိုက်ရမှာပြည့်စုံသွားတဲ့အမှတ်တရလေးတွေလည်းရှိရဲ့အရသာလေးတွေရှိရဲ့အတွက်ကြောင့်ကျမကဒါပြည့်လွမ်းပြည့်ပေါ့အောင်စီတော့စက်အဘူတောက်ဆန်းဆိုပြီးတော့ကျမတို့ကနာမည်လေးပေးထားတာပါရှင်အဲ့မှာတော့သူကတော့ဒီအဓိကတော့စက်သားပေါ့စက်သားတော့ဗမာစက်အစ်စ်နဲ့ချက်ကလည်းစက်သားလေးပေါ့အဲ့လိုမျိုးလေးပါရှင့်။အောက်စီရောစောက်ဖွင့်လာတော့ကိုလာဝိုင်းကစပြီးတော့ဖွင့်ပါတယ်။အရှိမှာတော့စက်တောက်ဆန်းလေးကိုပဲကျမတို့ဒီ front လေးယူပြီးတော့ဖွင့်ခဲ့တာမျိုးတွေရှိပါတယ်။အဲ့ခါကျတော့အခုဒီအောက်စီရောဒီလွမ်းမြေအောက်စီရောတော့ကိုလာဝိုင်းကစပြီးဖွင့်လာဆိုတော့လာပိုင်းလောက်တော့ရှိပြီပေါ့နော်။ဒီရောက်တဲ့အခါကျလို့ရှိရင်ကျမအဲစက်တောက်ဆန်းဆိုတာလေးကအရင်လဲထူးဆန်းတဲ့အတွက်ကြောင့်ကျမစက်တောက်ဆန်းကိုကြိုက်လို့လဲဒီဇိုင်းဖွင့်ပြတာပါဆိုတော့ကျမကိုယ်တိုင်ကနံပါတ်၁ချက်ကကျမအစီတွေပေါ့နော်အစီတွေကျမမကြိုက်ဘူးနံပါတ်၂ကကျတော့ကျမအချိုမုတ်တွေပေါ့အချိုမုတ်တွေနဲ့အဲ့လိုစီတွေဝေးပြီးတုံးရတဲ့အစားအစာကိုမကြိုက်ဘူးအဲ့ဒါတော့ကျမရဲ့ဒါဟိုပါပေါ့နော်အနှစ်သက်ဆုံးအရာပေါ့ဒီစက်တောက်ဆန်းလေးကကျတော့ကျမပြေသွားလို့ရှိရင်ကျမကဒီအစားစာဖြစ်တယ်ဒီအစားစာလေးကိုစားပြစ်တယ်ဒါလေးကတော့သူကတော့စက်တောက်ဆန်းဒါလေးကအဆက်ဖြစ်ပါတယ်ဒါလေးကတော့စက်တောက်ဆန်းအချိုပေါ့နော်အချိုအဆက်နှမျိုးပေါ့ဒီကတော့သူကစက်တောက်ဆန်းအဆက်ဆိုတဲ့အတွက်ကြောင့်ဒီမှာစင်ကြင်းချင်းလေးတွေအဘူရော့ကလေးတွေပေါ့နော်ဒါလေးတွေထည့်ပြီးတော့အသုံးပြုထားပါတယ်ဒါလေးကတော့သူကတော့အချိုဖြစ်တဲ့အတွက်ကြောင့်သူစက်သားရဲ့အနှစ်တွေပေါ့နော်ဒီအယိုးမှရှိတဲ့အနှစ်နဲ့ပြီးတော့ဒီမှာရှိတဲ့ဘူးတိလေးနဲ့ပေါ့အချိုပေါ့နော်အဲအချိုဆက်လေးအမျိုးဖြစ်ပါတယ်ရှင်ကာလာသားချက်လေးပုံစံမျိုးဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါရှင်ပြေကိုရောက်သွားရင်အယုံဆုံးစားမယ့်အစားအစာတွေမှာသူပါတယ်သူစားပြီးမှပဲပြန်ပစ်တယ်ဒါပေမဲ့ကျမကတော့ပြေသူတော့မဟုတ်ပါဘူးဒါပေမဲ့ဟိုပေါ့ကျမရဲ့အမျိုးသားပေါ့နော်ကျမရဲ့အမျိုးသားတော့ပြေမှာကြီးပြင်းနေတယ်ပြေစားပြီးဖြစ်တဲ့အတွက်ကြောင့်ကျမဒီဟာလေးနဲ့လည်းပို့ပြီးတော့ဆက်ဆက်ပြီးတော့လှုပ်ဖြစ်သွားတာပါရှင်ပြေကိုသွားတဲ့ခါကျရင်စားသုံးတဲ့ခါကျရင်ဘူဖေးပဲအဲဒါကတော့ဒီရဲ့ပြေရဲ့ပုံစံအတိုင်းကြီးကျမပြန်ရောင်းပေးထားတာပါအဲ့မှာမှကျမအရန်ဟင်းရှစ်မျိုးပေါ့အရန်ဟင်းရှစ်မျိုးလေးကိုအဲ့အရန်ဟင်းရှစ်မျိုးဆိုတာလည်းကျမတို့ကဒီချက်သားရဲ့အရသာနဲ့ပဲချက်တဲ့အရသာတွေပါတာပေါ့နော်အဲပထမဆုံးဒီချက်သားချက်အာမူတောက်ဆမ်းမှာဆိုရင်အချိုရှိတယ်အဆက်ရှိတယ်အဲ့ဒါလည်းပဲဗမာချက်သားနဲ့ပဲချက်ထားပြီးတော့သူတို့ကနေထွက်တယ်ပေါ့နော်ဒီအချိုတွေအနှစ်တွေမှာကျမပြန်အသုံးချပြီးတော့ကျမဒီကြက်သဲမြင့်ငရုပ်ဘွားတုံးတယ်နောက်ပြီးတော့ငပြောမှုရခိုင်ချက်တုံးတယ်စက်သားအလူပေါ့နော်ဒီ၃မျိုးကတော့ဒီရဲ့အနှစ်နဲ့ပဲပြန်ချက်ကပါတယ်ရှင်တစ်မျိုးကကျတော့ကျမကတော့ဒီကျန်တဲ့ရာသီစာလေးတွေဖြစ်တဲ့ဒီခရီးသီးမီးဖုတ်တုပ်လေးတွေရန်ကုန်မှာကျတော့တချို့ကျတော့လည်းပဲဟိုခရီးသီးကိုမီးဖုတ်ပြီးတော့တုပ်ဖို့ကျတော့နည်းနည်းအခက်ခဲရှိတယ်နောက်တစ်ခုကကျတော့ဟာပေါ့နော်နှစ်ဖက်ချင်းတုပ်ဆိုလို့ရှင်လည်းပဲရန်ကုန်မှာဒီအညာသူညာသားတွေရောင်းတဲ့ဟာမျိုးရမှာပဲအဆင်ပြေမှာသူကတော့စိတ်စိတ်လေးပေါ့ရန်ကုန်ပြည်တို့ဒီနယ်ဘက်တွေကတော့ဝယ်ဖို့လွယ်ရင်လွယ်လိမ့်မယ်ကျမတို့ဒီဘက်မှာတော့ဒီနှစ်ဖက်ချင်းတွေပါဒီလိုလက်လက်ဆက်ဆက်ရဖို့ဆိုတော့ဒီဈေးကြီးတွေမှာမဟုတ်ဘဲနဲ့ညာသူတွေနဲ့ဆက်ဆက်ပြီးတော့ပေါ့နော်ဒီသူတို့တွေရောင်းတဲ့ဒလေးရာသီစာလေးတွေမှာဒါမျိုးရှိမယ်နောက်တခြားဟာလေးတွေကတော့ကျမငပိအလိမ့်မှာကြောငပိလိမ့်မှာကြောတာကြောတာကျမတို့ကမှော်ကျမမှော်ပြီးဇာတိဖြစ်ပါတယ်ရှင်ကျမတို့မှော်ပြီးမှာဆိုလို့ရှိရင်ဟင်းချိုရင်ငပိချက်ပဲအလှူမှာချက်တာလေအဲ့တော့ငပိလိမ့်မှာကြောလေးကတော့ဒါကျမရဲ့အဲမှော်ပြီးရဲ့အလှူတွေမှာဆိုလို့ရှိရင်ဟင်းချိုဟင်းငပိချက်တစ်မျိုးပဲကြွေးတယ်အကျန်နဲ့အသားဟင်းပါဟင်းမပါဘူးအဲအဲ့မှာအဲ့ဒီတိတက်လေးအဲ့ဒါငပိအလိမ့်မှာကြောလေးဖြစ်ပါတယ်အဲ့ဒါလေးနဲ့ပါတယ်ပေါ့နော်ဒီအဲ့ဒါအကုန်လုံးမှာအရင်ဟင်း10မျိုးနဲ့အချိုဆက်လက်ဆို10မျိုးဖြစ်ပါတယ်အဲ့10မျိုးမှာကျမတို့က
အခုတော့8000ကျပ်နဲ့ရောင်းချတာဖြစ်ပါတယ်။ကျားအမှတ်တရတော့ကျမကဟိုဒီပေါ့နော်စက်တောက်ဆန်းကကျမရဲ့အမျိုးသားပေါ့နော်။ကျမရဲ့အမျိုးသားနဲ့လည်းသူတို့ဒီပေါ့ဆက်ဆက်တဲ့မိသားစုတွေပေါ့ဒါသူတို့ရဲ့မိသားစုတွေလုပ်တဲ့လုပ်ငန်းလေးတွေနဲ့လည်းဆက်ဆက်တယ်။ဒါပေမဲ့ကျမကတော့အမှတ်တရပြောမယ်ဆိုကျမပြေရောက်လို့ရှိရင်သူတို့ကမျိုးတော်မှန်းလဲကျမမသိပါဘူး။ကျမအဲ့လိုမျိုးပေါ့နော်ဒီပြေမှာဆိုရင်ရောက်ပြီဆိုရင်စက်တော့ဆန်းအဲ့လိုမျိုးသွားစားမိရတော့ဒါအမှတ်တရဖြစ်တယ်။ဒါပေမဲ့တစ်ချိန်ချိန်မှာကျွန်မဒါကိုကိုယ်တိုင်ချက်ပြီးတော့ရောင်းရမယ်လို့တော့မတွေးခဲ့ဘူးပေါ့နော်။အဲဒါပေမဲ့အဲ့ဒါလေးကအမှတ်တရတစ်ခုရှိတယ်။နောက်တစ်ခုကကျတော့ကျွန်မကကျတော့ဟိုတစ်ခုပြောမယ်ဆိုတော့ကျွန်မတို့ကတော့ဒီဘာသာရေးအရာပေါ့နော်။ဘာသာရေးရမှာဆိုလို့ရှိရင်ကျွန်မဗုဒ္ဓဘာသာလူမျိုးဖြစ်တဲ့အတွက်ကြောင့်အဲဒီကဖျားပေးတဲ့ပေါ့နော်အလုပ်တစ်ခုဖြစ်တယ်လို့ကျမသတ်မှတ်တယ်ပေါ့ကျမတို့အိမ်အောင်ရှင်မတွေအများစုကတော့အဲကျတော့မိသားစုတွေဒီပေါ့နော်စားစားဖို့အတွက်ပေါ့ချက်ဖို့ပြုတ်ဖို့နေရာမှာကျမတို့ကတာဝန်ယူရတယ်ပေါ့နော်အဲ့လိုတာဝန်ယူတဲ့အခါကျတော့ကျမတို့ကဒီကဒီဟိုတုန်းကတော့ပြောတယ်အိမ်အောင်ခွေးဈေးဆောင်ဈေးဆိုင်တယ်ပေါ့နော်ဒီလိုစိုက်ဖို့ပြုတ်ဖို့တွေအဲနဲ့အိမ်အောင်ခွေးဈေးဆိုင်တယ်ပြီးဆိုအိမ်ဈေးကိုကာကွယ်ကြတယ်ဒါပေမဲ့ကျမကကြတော့ဒါလေးကကိုလည်းပဲအိမ်မှာမဖြစ်မနေဒါချက်ကပြုတ်ကမယ်အပိုင်းကျမမှလည်းကျမတို့ရဲ့ကျမရဲ့ခင်မုန်းဖြစ်သူပေါ့အမျိုးသားတော့ NDO Home Decoration လုပ်ပါတယ်ရှင် Novel Treasure Organization ပေါ့သူ့မှာလည်းဝန်ထမ်းလေးတွေဖြစ်တဲ့အတွက်ကျမတို့ကအခုမှချက်တာမဟုတ်ပါဘူး2018 2019ပေါ့နော်မမေရအဲ့ဒီကကျမတို့ဝန်ထမ်းလေးတွေကိုကျမတို့နိုင်တဲ့လောက်လေးတွေကျမတို့ကချက်ပြုတ်ပြီးတော့ဒါပေါ့နော်အဟာရဖြစ်အောင်ကျမတို့ကုသိုလ်ပြုခဲ့တာဖြစ်တဲ့ကြောင့်ဒီလောက်ကလေးကကျတော့အဲဘာသာရေးရနဲ့ကြည်လဲကျမကုသိုလ်ရတယ်ကျမဒီဆိုင်လေးဖွင့်ရင်လည်းကျမဝန်ထမ်းလေးတွေကျမအမျိုးသားဝန်ထမ်းလေးတွေကိုလည်းကျမအတိအထိတန်တန်အချိန်မပေးရပဲချက်ပြီးတော့ကျွေးပြစ်တယ်အဲ့ဒါကျမတို့အမှတ်တရတော့ဒီဆိုင်လေးကိုဖွင့်ပြစ်သွားတာကျမတို့ကိုဗစ်ကာလမှာဖွင့်ပြစ်ပါတယ်ရှင်အဲ့ဒါလေးကကြတော့ဟိုတခုနပြောသလိုပေါ့နော်ကျမတို့တို့ကစုလက်ကလေးတစ်ခုပေါ့နော်ဘာသာရေးနဲ့ပတ်သက်လို့ပဲဖြစ်ဖြစ်ဖျားပေးတဲ့စုလက်လေးတစ်ခုနဲ့ကျမလက်ထဲကိုဒါလေးကရောက်လာတာရောက်လာတဲ့အပေါ်မှာကျမကကျမကိုပံ့ပိုးတဲ့သူတွေလည်းရှိမယ်ကျမကိုဒီနေရာကိုရောက်ဖို့အတွက်ကိုဟိုပေါ့နော်ဒါတဖြည်းဖြည်းနဲ့လမ်းစာခေါ်ပြီးတော့လုပ်ပေးခဲ့တဲ့အရှိအလုပ်ငန်းလေးတွေလည်းရှိခဲ့တယ်ဒါအဲ့ဒါအောင်မှာပေါင်းဆက်ပြီးတော့ကျမဟိုပေါ့နော်ဒါစိတ်စေတနာလေးနဲ့ပေါင်းဆက်ပြီးကျမဖြစ်ချင်တဲ့ဆန္ဒလေးနဲ့ကျမဖွင့်ခဲ့တာဖြစ်တဲ့အတွက်ကြောင့်ဒါလေးကတော့ကျမအတွက်အမှတ်တရပဲဖြစ်ပါတယ်ရှင်အများကြီးလာလို့ရှင်တော့ကျမရှိကိုလာတဲ့သူတွေအကုန်လုံးကပြည်ဒေသလူတွေများပါတယ်ရှင်ပြည်မျိုးကလူတွေကအမှတ်တရပြည်ရဲ့ဒေသစာဖြစ်တဲ့အစားအစာလေးကိုလာစားတာများတယ်။နောက်ပြီးတော့တခါနောက်တစ်ခါကျတော့ဒီဘူဖေးလေးစားတာဆိုတာတချို့တွေကြတော့လည်းပြောတယ်ပေါ့နော်။ customer တွေကတော့ဒါအစ်စ် customer တွေပေါ့။ဒီရန်ကုန်မှာဆိုလို့ရှိရင်ဒီဟာဒီဈေးနဲ့ပေါ့နော်စားလို့ရတဲ့ဟာကိုအမားတို့များများလေးကြောညာပေးပါလား။ကြောညာတဲ့အားကောင်းလို့ရှိရင်သိရင်လာစားကြမှာပေါ့နော်။အဲ့ဆိုတော့အခုကျမရှိမှာတော့ဟိုတဝက်စီပေါ့နော်။ဒီပြေရနေမှတ်တရအဖြစ်နဲ့အမြဲတမ်းသူတို့ကဘဲသွားသွားနောက်လာစားတယ်။အော်နောက်တစ်ခုရှိတာအရှင်ကျမရှိမှာရခိုင်လူမျိုးတွေလာစားပါတယ်ရှင်။ဒါကကြတော့ပြည်ဒေသဆိုပေမဲ့သူရဲ့အဘူတောက်ဆန်းဆိုတာကရခိုင်ရဲ့ပေါ့နော်ဒီအဆက်အဟတ်နဲ့ရခိုင်ရိုးရအစားအစာကိုကျမတို့ကချက်ကတာဖြစ်တယ်ကြ။ရခိုင်လူမျိုးတွေကလည်းပဲသူတို့လာတဲ့ခါကြလို့ရှိရင်ကျမရှိကိုလာစားတယ်တချို့တွေဆိုလို့ရှိရင်အဲ့လိုမျိုးပေါ့ဒီဖျားဘူးဖွဲ့တွေလာကြတယ်ဖျားဘူးဖွဲ့လာလို့ရှိရင်ဒီစက်တောက်ဆန်းလို့ပြောတာနဲ့စက်တောက်ဆန်းလို့ပြောတာနဲ့သူတို့အစားအစာဆိုတာသိရတဲ့အတွက်ကြောင့်အဲ့လိုမျိုးလာစားတာလေးတွေလည်းရှိတယ်အဲ့တော့ကျမရှိမှာကအဲခုနပြောသလိုအဲညီမလေးမေးသလိုမျိုးပေါ့နော်ဘယ်ဟာပုံများလဲဆိုတော့ပြေလွမ်းပြေဆိုတဲ့အတွက်ပြေသေးတာလူပြေမျိုးကလူတွေများတယ်ရှိပါတယ်တဝက်တချို့ကလည်း customer အစ်စ်တွေဒီနာတဝိုက်တို့ဘာလို့တွိုင်းလာရင်လည်းစားရင်လည်းပဲကြိုက်နှစ်တက်လို့လာစားတဲ့ customer လည်းရှိပါတယ်နောက်တစ်ခုကကျတော့ရခိုင်လူမျိုးတွေပေါ့နော်ရခိုင်ရိုးရအစားအစာလူမျိုးဖျားဘူးသွားလို့ပဲဖြစ်ဖြစ်မိသားစုတွေတချို့ဆိုရင်ကျွန်တော်မမေရဆိုရင်သူတို့ကဒီပေါ့နော်အောက်ဆီတော့မဖွင့်နေနေရကျမတို့ကအရှိမ friendly လုပ်ခဲ့တာလေစက်တောက်ဆမ်းပဲပေါ့နော်အဲစက်တောက်ဆမ်းမှတွေကသူတို့ကစားနေတာဒါပေမဲ့ကျမတို့ကိုဒီနောက်ပိုင်းမှာတော့ကျမတို့ကတော့ပုံမှန်လေးပြောတာပေါ့ကျမကအခုအခြေအနေအကျိုးအကြောင်းလေးတစ်ခုခုပေါ့နော်အဲ့လိုလေးတွေရှိတဲ့အတွက်ကြောင့်ကျမအောက်ဆီရော်နဲ့ပဲကစ်ချင်လေးပြောင်းတဲ့အတွက်ကြောင့်ကျမတို့အဲရောင်းပြပါတယ်ဆိုတော့တချို့တွေကြတော့လည်းပဲအဲ့ဒီရဲ့အစားအစာလေးကြတော့ဒီမှာလောလောဆယ်ကကျမတို့ရှိမှာပဲပုံစံတူလေးရှိတယ်ဆိုတော့တို့ကလည်းလာစားတာမျိုးလေးတွေရှိအဲ့ခါကျတော့အသုံးခုဖြစ်သွားတာပေါ့နော်အဲ့လိုမျိုးလေးအဲ customer တွေကတော့အဲ့လိုမျိုးလေးပုံစံသုံးမျိုးနဲ့ကျမရှိလာပြီးတော့အားပေးကြပါတယ်ရှင်အာသာကြံလေးတွေရှိလေအာသာကြံအားနေချက်ကတော့ကျမတို့ကအခုအားနေချက်ကတော့ကျမ8000ချက်ဘူဖေး8000ချက်ဆိုတာအရင်တော့ကဒီဈေးမဟုတ်ပါဘူးရှင်သူက
ပြေမာတွေကလည်းပဲဟိုပေါ့ပြေကိုသွားတဲ့ခါကျရင်လည်းသူကဟို3000 3500 4000လောက်တည်းကစားဘူးတဲ့ကတ်ဆတ်မာတွေဆိုတော့8000ဆိုတော့အဲတော့နည်းနည်းလေးဈေးကြီးသွားတယ်ပေါ့နော်အဲ့ဒါတော့အားနည်းချက်လေးဖြစ်နိုင်ပါတယ်ရှင့်အားသာကြကြတော့တချို့ကြတော့လည်းပဲအဲဟိုကပေါ့နော်ပြေကိုသွားတော့မှစားရတဲ့အစားအစာဒီမှာလည်းရှိနေတယ်သူတို့ကြိုက်တဲ့အရာသာနဲ့တစ်ထပ်တည်းမဟုတ်ရင်တော့မှပုံစံတူလေးဖြစ်နေတာပေါ့နော်ပုံစံတူလေးနဲ့နောက်ပြီးတော့ဒီတော့ဗမာကျက်အစ်စ်ကိုစားသုံးရတဲ့အတွက်ကြောင့်အဲ့ဒါလေးကတော့အားသာကျဖြစ်မယ်ထင်ပါတယ်ရှင့်သူကရန်ကုန်ရောက်နေတဲ့ပေါ့နော်ဒီပြေကအမှတ်တရလေးတွေအနေနဲ့လာမယ်ဆိုလို့ရှိရင်ကျမအရင်တော့ဆိုလို့ရှိရင်ကျမတောလက်ဖက်လေးကျမဧည့်ခံပါတယ်ရှင့်အခုတော့ကျမတောလက်ဖက်ကဟိုပေါ့နော်နည်းနည်းတချို့ customer တွေကြတော့လည်းပဲရန်ကုန်က customer တွေကြတော့ဟိုတိတ်ပြီးတော့တောလက်ဖက်ကိုတိတ်ပြီးတော့ဟိုသုံးဆောင်ပေါ့နော်အဲအဲ့လိုမျိုးလေးတွေဆိုတော့ပြေရနေပြီးတော့ဒီလိုလာမဲ့ customer တွေအတွက်ဆိုလို့ရှိရင်တော့ကျမတို့ကဟိုတကယ်ဟိုပဲကျမကိုယ်တိုင်လည်းပဲပြေသားကိုကျမလက်ထပ်ထားတာလေအဲကြောင့်ပြေကိုချစ်မြတ်လို့လို့အဲပြေအစားစားစားမယ်ဆိုလို့ရှိရင်ပြေရဲ့ယာတီစာလေးပေါ့နော်ဒီပြေရဲ့ဒလီလေးတွေပါတယ်အမှတ်တရလေးတွေပါတယ်အတွက်ကြောင့်ကျမတို့ဒီကတော့အတက်နိုင်ဆုံးဈေးနှုန်းပိုင်းဆိုင်ရာရောစေတနာတွေရောပေါင်းဆက်ပြီးတော့အဲ့လိုမျိုးပေါ့နော်ကစတမာဒီကနေပြန်ထွက်သွားပြီဆိုလို့ရှိရင်စိတ်ချမ်းသာမှုပေါ့နော်အဲ့လိုမျိုးပေါ့ဒီအဲ့ဒါမျိုးလေးဖြစ်သွားအောင်တော့ကျမတို့ကအတက်နိုင်ဆုံးတော့စူးစမ်းပြီးတာဝန်ယူပေးပါတယ်ရှင်ဟုတ်ကဲ့ပါရှင်customer မိဟောင်းမိတ်သက်တွေအားလုံးအတွက်ကိုပထမဦးစွာကျမကနှစ်သစ်စုမကောင်းလေးတောင်းရင်းနဲ့ကျမမိတ်ဆက်ပေးချင်ပါတယ်ရှင်အခုပေါ့နော်ကျမတို့တကူးလာလည်းရောက်နေပြီဒါအတာတစံရောက်မဲ့အချိန်နေဖြစ်တဲ့အတွက်ကြောင့်ကျမကဒီမိဟောင်းမိတ်သက် customer တွေအားလုံးကိုကျမဆုတောင်းမြတ်တာလေးပို့ရင်းနဲ့ပဲကျမရဲ့စိုင်းလေးစာလေးကိုကျေးဇူးချင်ပါတယ်ရှင်အားလုံးသောမိဟောင်းမိတ်သက် customer တွေဘေးဘရာတွေဝေးကွာပြီးတော့ကုသိုလ်နဲ့ကုသိုလ်တရားတွေနဲ့ရှင်သန်ပြီးတော့ငရဲနဲ့ဆင်းရဲကင်းဝေးကြပါစေရှင်ကျမတို့အခုဒီအောင်စီတော့ကြက်အဘူတောက်ဆန်းလေးဖွင့်ထားတဲ့လိပ်စာကတော့အိမ်နံပါတ်601တန်တူးမာလန်73ရပ်ကွက်စီမံကိန်းမှတ်တိုင်လေးဖြစ်ပါတယ်ရှင်ဟုတ်ကျေးဇူးတင်ပါတယ်ရှင်ဖြစ်ရှင်လည်းရှင်ပြင်ကြပေးလို့ကျေးဇူးတင်ပါတယ်ဟုတ်ကျေးဇူးပါတယ်ရှင်အားရပါရသုံးဆောင်ပါအောင်နော်စားခြင်းများစားပြီးပါဟုတ်ကဲ့အဲ့ဒါတော့အမှန်တရားပါနော်စားပါရှင်သုံးဆောင်ပါရှင်ဟုတ်